Okay ဒီနေ့ဗီဒီယိုမှာတော့ Cinema 4D lesson ရဲ့3ခုမြောက်အနေနဲ့ viewport အကြောင်းလေးတွေကိုပြပြပေးသွားချင်ပါတယ်။ viewport တွေဆိုတာကတော့ Cinema 4D software ရဲ့အရေးပါတဲ့အစိတ်ပိုင်းလို့လည်းပြောလို့ရပါတယ်။ဒီ viewport အကြောင်းကိုနားလည်မှသာဒီ Cinema 4D software ကိုဆက်လက်ပြီးတော့လေ့လာဖို့လွယ်ကူမှာဖြစ်ပါတယ်။အဲကြောင့်မလို့ Cinema 4D ကိုစတင်လေ့လာမဲ့သူတွေလေ့လာချင်တဲ့သူတွေအနေနဲ့ကတော့ဒီဗီဒီယိုလေးကိုအစားဆုံးကြည့်ပြီးသွားကြဖို့ကိုမေတ္တာရပ်ခံနေပါတယ်။ Okay အဲ့တော့ကျွန်တော်တို့Cinema 4D ရဲ့ viewport တွေကိုလေ့လာဖို့အတွက်ကို Cinema 4D software တွေကိုဝင်ရောက်ပြီးလေ့လာကြည့်ကြရအောင်။ Okay ခုမြင်နေရတာကတော့ viewport ဖြစ်ပါတယ်။ viewport အကြောင်းကိုပြောပြမယ်ဆိုရင် viewport ထဲမှာကျွန်တော်တို့ object တစ်ခုလောက်ခေါ်ထည့်ထားမှမြင်သာမှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီ horizontal toolbar ထဲမှာရှိတဲ့ object အုပ်စုတွေကမှာ tube လေးတစ်ခုကိုအရင်ဆုံးခေါ်ထည့်မယ်ပေါ့နော်။အဲဒါကြောင့်မလို့ခေါ်ထည့်မယ်ဆိုရင်ဒီ tube လေးကိုအရင်ဆုံး click တစ်ချက်နှိပ်လိုက်မယ်။ဒါဆိုရင်ကျွန်တော်တို့ရဲ့ viewport မှာဒီ tube လေးရောက်လာတာကိုတွေ့ရပါလိမ့်မယ်။ဒီ tube တုံးလေးကအခုမြင်နေရတဲ့မြင်ကွင်းမှာသူ XYZ coordinate ပုံစံတိုင်းလေးကိုကျွန်တော်မြင်နေရပါလိမ့်မယ်။အဲ့ဒီနေရာမှာကျွန်တော်တို့ကနောက်ဒီ viewport နဲ့ပတ်သက်ပြီးတော့ဗာတွေသိထားသင့်တယ်လဲဆိုတော့ viewport နဲ့ပတ်သက်မယ်ဆိုရင် viewport ရဲ့ menu bar တွေကိုအရင်ဆုံးသိထားဖို့လိုအပ်ပါတယ်။ viewport မှာလည်းတည်တဲ့ menu တွေရှိပါတယ်။ဒီ Cinema 4D software မှာကတခြားသော software တွေလိုပဲဒီ main menu တွေရှိသလိုတည်တဲ့တစ်ခုချင်းစီရဲ့ menu တွေလည်းထပ်ပြီးတော့ရှိနေပါသေးတယ်။ဥပမာအဖြစ်ဒါ viewport မှာဆိုရင် viewport နဲ့ပတ်သက်တဲ့တည်တဲ့ menu တွေရှိသလို object manager မှာဆိုရင်လည်း object manager နဲ့ပတ်သက်တဲ့တည်တဲ့ menu တွေရှိပါတယ်။အလားတူပဲ material manager မှာဆိုရင်လည်း material manager နဲ့ပတ်သက်တဲ့ menu တွေတွေ့ရပါလိမ့်မယ်။ Okay အဲ့တော့ဒီ viewport manager မှာရှိတဲ့ viewport က menu တွေကိုကြည့်မယ်ဆိုရင်ဒီမှာဒါနဲ့ပတ်သက်တဲ့ view နဲ့ပတ်သက်တဲ့ option လေးတွေကိုတွေ့ရပါလိမ့်မယ်ပေါ့နော်။အဲ့ဒါတဲ့စာရင်ကျွန်တော်အဓိကပို့ပြီးတော့ဦးစားပေးပြီးတော့တည်ထားတင်တာကဒီဘက်က camera ဆိုတဲ့ option ထဲမှာပေါ့နော် camera ဆိုတဲ့ option ထဲမှာ navigation တွေကိုသွားကြည့်မယ်ဆိုရင်cursor move ဆိုတာလေးကိုကျွန်တော်ပြထားပါလိမ့်မယ်။ဒီ cursor move ဆိုတာဒီဘာလို့ဆိုတာလဲဆိုတော့ cursor ဆိုတာတော့ကျွန်တော်အခုမြင်နေရတဲ့ mouse pointer လေးပေါ့နော်။ဒီ mouse pointer လေးကို cursor လို့ဆိုလိုခြင်းဖြစ်ပါတယ်။ဒီအဲ့တော့ camera မြင်ကွင်းကိုကျွန်တော်ရွေ့ရှားတော့မယ်ဆိုရင်ဒီ cursor လက်ရှိ select မှတ်ထားတဲ့ move တိုင်းတာဆိုရင် cursor ရဲ့ထောက်တဲ့အပေါ်မှာမူတည်ပြီးတော့သူကရွေ့ရှားပြောင်းလဲမယ်ဆိုတဲ့သဘောမျိုးကိုပြောတာဖြစ်ပါတယ်။အဲ့တော့အခုလိုမျိုးပြောပြနေမယ့်အစားကျွန်တော်တို့က camera ရဲ့ဘယ်လို movement လှုပ်ဆောင်ချက်လေးတွေရှိလဲဆိုတာကိုအရင်ဆုံးပြောပြမှာပို့ပြီးတော့မြင်သာထင်သာရှိမှာဖြစ်ပါတယ်။ဒါကြောင့်မလို့အရင်ဆုံးကျွန်တော် camera ရဲ့ movement ပိုင်းလေးတွေကိုအရင်သွားကြည့်ရအောင်။ camera ရဲ့ movement ပိုင်းလေးတွေကိုလေ့လာမယ်ဆိုရင် camera ရဲ့မြင်ကွင်းတွေကိုရွေ့ရှားဖို့ပေါ့နော်။ camera ဆိုတာလည်းလက်ရှိကျွန်တော်ဒါကိုကြည့်နေရတဲ့မြင်ကွင်းပေါ့နော်။မြင်ကွင်းကိုရွေ့ရှားဖို့ရွေ့ရှားပြောင်းလဲမှုလုပ်မယ်ဆိုရင်ဒီ viewport ရဲ့ညာဘက်အပေါ်ထောက်မှာရှိတဲ့ tools လေးတွေသေးလေးတွေပေါ့နော်။အဲ့ဒါလေးတွေကိုကျွန်တော်ကင်တွယ်ပြီးတော့ရွေ့ရှားပြောင်းလဲခြင်းလုပ်အောင်မှာဖြစ်ပါတယ်။အဲ့တော့ပထမဆုံးမြင်ရတဲ့ဘက်ချမ်းမှာမြင်ရတဲ့ဒီ tools လေးကတော့ move ဖြစ်ပါတယ်။ move ဆိုတာတော့ကျွန်တော်ဒီက object တွေကို move လုပ်တဲ့သင်္ကေတလေးနဲ့အလားတူဆင်တူပါတယ်။ပုံသဘောတရားလည်းဆင်တူပါတယ်။သူကဘာလဲဆိုတော့ဒီ move ဆိုတဲ့သဘောတရားကဘယ်ညာအပေါ်အောက်ရွေ့ရှားမှုလုပ်ရတယ်ပေါ့နော်။အဲ့သဘောတရားအတိုင်းပဲကျွန်တော်ဒီ camera ကိုလည်းဘယ်ညာအပေါ်အောက်ရွေ့ရှားပြောင်းလဲအောင်လုပ်လို့ရတာဖြစ်ပါတယ်။လုပ်ရမှာဖြစ်ပါတယ်။အဲ့တော့လုပ်မယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုတော့အဲ့ဒီ move tool လေးပေါ်မှာ mouse pointer လေးတင်ပြီးတော့ဖိလိုက်မယ်။ mouse click လေးကိုဖိထားပြီးတော့မှ mouse ကိုဘယ်ညာပေါ်အောက်လို့သလိုကြိုက်သလိုရွှေ့ပေါ့နော်။အဲ့လိုမျိုးရွှေ့မယ်ဆိုရင်ကျွန်တော်မြင်ကွင်းလေးကဘယ်ညာပေါ်အောက်ရွေ့ရှားပြောင်းလဲသွားတာကိုမြင်ရပါလိမ့်မယ်။အခုရွေ့ရှားနေတယ်ဆိုတာဒီ object ပေါ့နော်။ tube ဆိုတဲ့ object ကရွေ့ရှားနေတာမဟုတ်ပါဘူး။ camera မြင်ကွင်းကရွေ့ရှားနေတာသာဖြစ်ပါတယ်။ camera မြင်ကွင်းရွေ့ရှားခြင်းနဲ့ object ပဲတည်တံ့ရွေ့ရှားခြင်းကမတူပါဘူး။ camera မြင်ကွင်းရွေ့ရှားမယ်ဆိုရင်ဒီထဲမှာမြင်ကွင်းထဲမှာရှိနေတဲ့အရာခက်သိမ်းကုန်လုံးကရွေ့ရှားလှုပ်ရှားပြောင်းလဲမှာဖြစ်ပါတယ်။ object တစ်ခုတည်းရွေ့ရှားမယ်ဆိုရင်တော့ object တစ်ခုတည်းတည်တံ့မယ်ရွေ့ရှားနေမှာဖြစ်ပါတယ်။အခုလိုမျိုးကျွန်တော်တို့ camera မြင်ကွင်းကိုရွေ့ရှားခြင်းအပြင်ဒီ object တွေမကဘူးအောက်က flow grid တွေပါပေါ့နော်ဒီကြမ်းခင်းပုံစံမျိုးဖြစ်နေတဲ့ဒီ grid line တွေပါအကုန်လုံးလိုက်ပြီးတော့ရွေ့ရှားနေတာကိုတွေ့ရပါလိမ့်မယ်။အဲဒါကြောင့်ဒါ camera မြင်ကွင်းကိုရွေ့ရှားခြင်းတတ်ဖြစ်ပါတယ်။ အဲ့တော့ဒီ move ကညာဘက်မှာရှိတဲ့ tools လေးကတော့ zoom ဖြစ်ပါတယ်။ zoom ဆိုတာတော့ camera ကိုမြင်ကွင်းကိုပေါ့နော်အနီးအဝေးချိန်ဖို့အတွက်ကိုသုံးရတာဖြစ်ပါတယ်။ Okay အဲ့တော့အဲ့ဒီ tools လေးကိုဖိပြီးတော့ကျွန်တော်တို့အနီးအဝေးကိုချိန်ကြည့်လို့ရပါတယ်နော်။ mouse ကလေးနဲ့ mouse click လေးနဲ့ဖိပြီးတော့ပဲအဲ့လိုမျိုးအနီးအဝေးချိန်ကြည့်လို့ရပါတယ်။အဲ့တော့ဒါအနီးအဝေး tools ဆိုရင်တို့သူ့ရဲ့ညာဘက်မှာတော့ဗာလဲဆိုတော့ camera rotate tool ဖြစ်ပါတယ်။ camera ကိုလည်းကျွန်တော်တို့ဒီ object တွေကျန်တဲ့မြင်ကွင်းတွေကိုလှည့်ပတ်ပြီးတော့ကြည့်လို့ရအောင်လို့ camera rotate tool ကိုသုံးရခြင်းဖြစ်ပါတယ်။ camera rotate tool ကိုသုံးမယ်ဆိုရင်အဲ rotate tool လေးကိုဖိထားပြီးတော့ mouse ကိုလိုသလိုဘယ်ညာပေါ်အောက်ရွေ့ရှားပြီးတော့အသုံးပြုလို့ရပါတယ်။ဒါဆိုရင်
ကိုယ့်ရဲ့မြင်ကွင်းကိုလှည့်ပတ်ပြီးတော့ကြိုက်သလိုကြည့်ရှုလို့ရပါတယ်ဒီ tools 3ခုကတော့ဒီသဘောတရားကတော့အခြေခံပါပဲဒီ camera tools 3ခုကိုကျွန်တော်အမြဲပုံသေး3နေရာမှာဖြစ်ပါတယ်ကျွန်တော် modeling ဆွဲတဲ့အချိန်မှာပဲဖြစ်စေ animation လုပ်တဲ့အချိန်မှာပဲဖြစ်စေနော် texturing လုပ်တဲ့အချိန်မှာပဲဖြစ်စေကျွန်တော်တို့က camera မြင်ကွင်းတွေကိုမျိုးစုံပြောင်းလဲပြီးတော့မှလုပ်နေရမှာဖြစ်ပါတယ်အဲကြောင့်ဒီ tools လေးတွေကိုဒီ camera မြင်ကွင်းနဲ့ပတ်သက်တဲ့ tools လေး3ခုကိုလည်းကျွမ်းကျင်နေဖို့လိုပါတယ်အဲ့တော့ဒီ camera မြင်ကွင်းကိုကျွန်တော်တို့ပြောင်းလဲတဲ့နေရာမှာဒီ tools လေးတွေကိုသွားကင်တွယ်ပြီးတော့ပဲကျွန်တော်တို့ကပြောင်းလဲရတာမဟုတ်ပါဘူးကျွန်တော်ဒီ tools တွေကင်တွယ်ရတာတိတိကွကွလေးနဲ့ဆိုလက်ဝင်တယ်လို့ထင်တယ်ဆိုရင်လည်းကျွန်တော်တို့ကလွတ်တဲ့နေရာမှာ mouse ကိုဖိပြီးတော့ camera မြင်ကွင်းတွေကိုပြောင်းလို့မရဘူးလားဆိုတော့ရပါတယ်အဲ့လိုပြောင်းမယ်ဆိုရင် keyboard ကနေ Alt button လေးကိုဖိထားလိုက်ပါဖိထားပြီးရင် mouse က left click လေးကိုဖိပြီးတော့ရွေ့ရှားမယ်တိုက်တဲ့နေရာပေါ့နော် view port ကကြိုက်တဲ့နေရာမှာဖိပြီးတော့ရွေ့ရှားမယ်ဆိုရင်ဒါ camera rotate 2နဲ့တူတူပဲဖြစ်ပါလိမ့်မယ်ဒါ order လေးကိုတော့ဖိထားရမယ်ပေါ့နော် order လေးကိုဖိထားမယ်ဆိုရင်ခုနလိုကျွန်တော်ဒီမှာသွားပြီးတော့ကွက်တိသွားနှိပ်ပြီးတော့မှဖိပြီးတော့ရွေ့ရှားစရာမလိုတော့ပါဘူး order လေးကိုဖိထားမယ်ဆိုရင်ဒီ view port ရဲ့ကြိုက်တဲ့နေရာမှာ mouse click လေးကိုဖိပြီးတော့ရွေ့ရှားလို့ရပါလိမ့်မယ်Okay အဲ့မှာဆိုကျွန်တော်ခုနကျွန်တော်ပြောခဲ့တဲ့ camera ရဲ့ navigation လေးကိုကျွန်တော်ပြန်ပြီးတော့စဉ်းစားကြည့်အောင်အခုကျွန်တော်တို့က order လေးကိုဖိပြီးတော့ camera ကို rotate ရွှေ့ရှားပြောင်းလဲမှုလုပ်တာကကာဆာရဲ့ပုံမှာမူတည်ပြီးတော့ကာဆာပုံမှာဗဟိုပြုပြီးတော့ဒီကင်မရာမြင်ကွင်းကိုလှည့်ပတ်ကြည့်ရှုခြင်းဖြစ်ပါတယ်။ဒီကာဆာဆိုတဲ့ဒီ mouse pointer လေးရှိတဲ့နေရာကိုပဲကျွန်တော်ဗဟိုပြုပြီးတော့လှည့်ပတ်ခြင်းဖြစ်ပါတယ်ပေါ့နော်။တကယ်လို့များကျွန်တော်တို့ကဒီ navigation ကနေမှကျွန်တော်တို့ object ကိုဗဟိုပြုမယ်ဆိုပြီးတော့ကျွန်တော်ရွေးလိုက်မယ် object move လုပ်လိုက်မယ်ပေါ့နော်။ object move ကိုရွေးလိုက်မယ်ဆိုရင်တော့သူက object လက်ရှိ select မှတ်ထားတဲ့ object ကိုပဲကျွန်တော်တို့ကဗဟိုပြုပြီးတော့ကင်မရာကိုရွေ့ရှားပြောင်းလဲစေမှာဖြစ်ပါတယ်အဲ့တော့ order လေးပြီးပြီးတော့ mouse click နဲ့ရွေ့ရှားကြည့်မယ်ဆိုရင် object ကိုပဲဗဟိုပြုပြီးတော့ရွေ့ရှားမှာဖြစ်ပါတယ်အဲ့တော့တေချာအောင်ဆန်းသက်ခြင်းနဲ့ဆိုရင် object ကိုကျွန်တော်တို့ကဒီဘယ်ဘက်ညာဘက်ထောင်းအောင်ပို့လိုက်မယ်ပို့ပြီးတော့ကြက်တဲ့နေရာကနေ rotate လှည့်ကြည့်ပါတော့ဒါဆိုရင်မြင်ကွင်းကဒီ object ဖြစ်တဲ့ဒီကျူတုံးလေးကိုဗဟိုပြုပြီးတော့လှည့်နေတာကင်မရာမြင်ကွင်းကလှည့်နေတာကိုတွေ့ရပါလိမ့်မယ်အဲ့လိုပဲကြက်တဲ့နေရာကိုရွှေ့ပါအပေါ်တောင်းကိုရွှေ့မယ်ဆိုလဲကင်မရာမြင်ကွင်းကဘယ်လိုပဲပြောင်းဒီ object ကိုပဲဗဟိုပြုပြီးတော့လှည့်နေမှာဖြစ်ပါတယ် object ကတခြားမြင်ကွင်းကနေထွက်သွားမှာမဟုတ်ပါဘူးအဲ့ဒီမှာကျွန်တော်တို့ကခုနလိုကာဆာမှုကိုပြန်ပြောင်းကြည့်မယ်လှည့်မယ်ဆိုရင်တော့ကာဆာအတိုင်းပဲရွှေ့ရှားမှာဖြစ်ပါတယ်အဲ့တော့ခုနလို rotate မြင်ကွင်းရွှေ့ရှားသွားတဲ့လက်ပတ်သွားတဲ့မြင်ကွင်းတွေကမတူတော့တာကိုသတိထားမိကြမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ကကာဆာထောက်တဲ့နေရာကိုပဲဗဟိုပြုပြီးတော့ကင်မရာမြင်ကွင်းကလှည့်တာဖြစ်ပါတယ်ခုနလို object ကိုဗဟိုပြုတဲ့စနစ်မဟုတ်တော့ပါဘူးเนาะအဲ့သဘောတရားလေးတွေရှိပါတယ်အဲ့လိုသဘောတရားအတိုင်းပဲတကယ်လို့ကျွန်တော်တို့က center move ကိုရွေးမယ်ဆိုရင်လည်း navigation မှာ center move ကိုရွေးမယ်ဆိုရင်လည်းဒီ view port ရဲ့ center move ကိုရွေးမယ်ဆိုလည်းဒီ view port ကြီးတစ်ခုလုံးရဲ့အလဲဗဟိုပဲကျွန်တော်တို့အခြေခံပြီးတော့လှည့်ပတ်ပေးသွားမှာဖြစ်ပါတယ် okay ဒါကတော့ rotate 2ကိုကျွန်တော်တို့ order နဲ့လွတ်တဲ့ကြိုက်တဲ့နေရာကနေဖိပြီးတော့ရွှေ့ရှားပြောင်းလဲစေခြင်းဖြစ်ပါတယ်ဒါ order နဲ့ကျွန်တော်တို့က left click နဲ့ဆိုရင် rotate 2ဖြစ်မယ်ကျတော့ order နဲ့ကျွန်တော် middle click ဆိုတာတော့ဘိန်းလုံးလေးပေါ့နော် mouse ကအလဲကဘိန်းလုံးလေးကိုဖိပြီးတော့ mouse ကိုရွေ့ရှားမယ်ဆိုရင်တော့ position ကိုရွေ့ရှားစေမှာဖြစ်ပါတယ်ဒါကတော့ order နဲ့ mouse ရဲ့ middle wheel လေးနဲ့ကျွန်တော်တို့ကကင်ပြီးတော့ရွေ့ရှားခြင်းဖြစ်ပါတယ်တကယ်လို့ order နဲ့ right click နဲ့နော်ဖိပြီးတော့ရွေ့ရှားမယ်ဆိုရင်တော့ဒါ zone 2ဖြစ်သွားပါလိမ့်မယ်နော်အနီးဝေးပေါ့နော်အဲ့တော့ဒါဒုတိယတစ်မျိုးဖြစ်ပါတယ်အဲ့တော့ပထမတစ်မျိုးကတော့ဒီ tools လေးတွေကနေတစ်ခုချင်းစီကိုသွားကင်ပြီးတော့ရွေ့ရှားခြင်းပေါ့နော်တကယ်လို့ကျွန်တော်တို့ဒီ tools လေးတွေကို mouse နဲ့သွားမကင်ခြင်းဘူးဆိုရင် order နဲ့ဖိပြီးတော့ left click ဆိုရင် rotate ဖြစ်မယ် middle click ဆိုရင် position ဖြစ်မယ်ပြီးရင် right order နဲ့ right click ဆိုရင် knee way zone ဖြစ်မယ်ပေါ့နော်အဲ့ဒီသဘောတရားလေးတွေကိုမှတ်သားထားလို့ရပါတယ်အဲ့ဒီပြင်နောက်တစ်မျိုးရှိပါသေးတယ်ဒီကလို့တကယ်လို့ပေါ့နော်ဒီ mouse က left click တွေ middle click တွေ right click တွေနဲ့အလုံးရှုပ်တယ်ဗျာဒီ mouse နှိုးနှိပ်စဉ်အတိုင်းဒီ left click နဲ့ပဲလုပ်လို့မရဘူးလားဆိုတော့ရပါတယ်အဲ့ဒါဆိုရင်တော့ left click ပဲနှိပ်မယ်ကျန်တဲ့ mouse နဲ့ middle wheel တွေ right click တွေကိုခေါင်းနဲ့ထည့်စရာမလိုချင်ဘူးဆိုရင်တော့ keyboard ကနေ number 1လေးကိုနှိပ်ထားပြီးတော့ mouse က left click ကိုပဲနှိပ်ပြီးရွေ့ရှားမယ်ဆိုရင်သူက move to နဲ့တူပါပဲဘယ်ညာပေါ်အောက်ရွေ့ရှားတဲ့ကင်မရာမြင်ကွင်းပြောင်းလဲစေတဲ့ tools လေးဖြစ်ပါတယ်ပြီးရင် number 2လေးကိုနှိပ်ပြီးတော့ mouse က left click ကိုပဲနှိပ်ပြီးတော့ရွေ့ရှားပြောင်းလဲစေမယ်ဆိုရင်ဒါ zone 2နဲ့တူပါပဲအဲ့လိုပဲ number 3လေးကိုနှိပ်ပြီးတော့ mouse က left click ကိုပဲရွေ့ရှားစေမယ်ဆိုရင်သူက rotate 2နဲ့တူပဲဖြစ်ပါလိမ့်မယ်အဲ့တော့3မျိုးမှတ်သားထားလို့ရပါတယ်တစ်ခုကတော့ဒီ tools လေးတွေကို mouse နဲ့ပဲတည်တံ့သွားကင်ပြီးတော့လိုသလိုရွေ့ရှားခြင်း
နောက်တစ်ခုကတော့ order နဲ့ဖိပြီးတော့ mouse က left click middle click right click နဲ့လို့ဆိုလို့ရွှေ့ရှားပြောင်းလဲခြင်းနဲ့နောက်တစ်ခုကတော့ mouse က left click ကိုပဲပုံထားပြီးတော့ keyboard ကနေ 1 2 3ကိုပြောင်းဖိနှိပ်ပြီးတော့မှရွှေ့ရှားခြင်းဆိုပြီးတော့၃မျိုးမှတ်သားထားလို့ရပါတယ်အဲ့တော့ကျွန်တော်ကင်မရာမြင်ကွင်းပေါ့နော်ကင်မရာမြင်ကွင်းတွေကိုပြောင်းလဲတဲ့ tools တွေရတယ်တိတ်ကိုရေးပါပါတယ်ကင်မရာမြင်ကွင်းတွေကိုနိုင်နင်းနဲ့ရွှေ့ရှားပြောင်းလဲနိုင်မှာမိမိလုပ်မဲ့ modeling project တွေ animation project တွေကစစရရအဆင်ပြေမှာဖြစ်ပါတယ်အဲကြောင့်ဒီကင်မရာ tools လေးတွေကိုလည်းကျွမ်းကျင်အောင်လေ့ကျင့်ထားဖို့လိုအပ်ပါတယ်ပြီးသွားရင်နောက်ထပ်ဗာသိထားဖို့လိုအပ်မလဲဆိုတော့ဒီ tools လေးတွေရဲ့အဆုံးမှာဒါ full view panel လေးကိုကျွန်တော်တို့ရွေးချယ်ထားတယ် full view panel လေးကိုနှိပ်ကြည့်လိုက်မယ်ဆိုရင်အဲဆိုရင် view လေးခုမြင်ရပါလိမ့်မယ်ပထမဆုံးမြင်ရတာတော့ကျွန်တော်တို့မြင်နေကြ perspective view ဖြစ်ပါတယ် perspective view ဆိုတာကျွန်တော်တို့ 3D မှာတော့ perspective view တစ်ခုတည်းနဲ့ပဲဆွဲသားလို့လို့အဆင်ပြေမှာမဟုတ်ပါဘူး perspective view တစ်ခုတည်းနဲ့ပဲကြည့်နေမယ်ဆိုရင်တချို့နေရာတွေကတချို့မြင်ကွင်းတွေကကြည့်မယ်ဆိုရင်မှားတတ်ပါတယ်အဲဒါကြောင့်မလို့သူရဲ့ညာဘက်မှာ perspective ရဲ့ညာဘက်မှာ top view ရှိပါတယ် top view ဆိုတာကတော့အပေါ်စီးကနေတက်ကြည့်တဲ့ view ဖြစ်ပြီးတော့အောက်မှာတော့ right view နဲ့ front view เนาะညာဘက်ကကြည့်တဲ့ view နဲ့ရှေ့တက်ရကြည့်တဲ့ view ဆိုပြီးတော့နောက်ထပ် view 3ခုเนาะထပ်ပြီးတော့မြင်ရပါလိမ့်မယ်ဒီ 3D မှာကဘာကြောင့်အဲ့လိုမျိုး view တွေကိုထပ်ပြီးတော့ချိန်ဖို့လိုအပ်တာလဲဆိုတော့ဒီ object တွေ model တွေဆွဲတဲ့เนาะတိဆောက်တဲ့နေရာမှာဘတ်တစ်ခုတည်းရပဲမြင်ကွင်းရှုထောင့်တစ်ခုတည်းရပဲကြည့်လို့မှန်ကန်တယ်လို့ယူဆလို့မရပါဘူးเนาะဥပမာအဖြစ်ကျွန်တော် perspective ကနေကြည့်လို့ object တစ်ခုနဲ့တစ်ခုကထိနေတယ်နီးကပ်နေတယ်လို့မြင်ရပေမဲ့ top view ကနေကြည့်မယ်ဆိုရင်တော့တစ်ခုနဲ့တစ်ခုကအဝေးကြီးဖြစ်နေတာမျိုးတွေဖြစ်တတ်ပါတယ်တကယ်လို့ top view ကနေကြည့်ရင်တော့ထိကပ်နေတယ်တစ်ထပ်တည်းကျနေတယ်လို့ထင်ရပေမဲ့ကျွန်တော်တို့ front view သို့မဟုတ် right view ကနေကြည့်မယ်ဆိုရင်တခြားစီဖြစ်နေတာမျိုးတွေလည်းရှိတတ်ပါတယ်အဲကြောင့်မလို့ဒီ 3D မှာကတော့ဒီရှုထောင့်တစ်ခုတည်းကနေကြည့်ပြီးတော့မှအမှန်တရားလို့ယူဆလို့မရပါဘူးဘက်ပေါင်းစုံကနေပြီးတော့မှကြည့်မြင်ပြီးတော့မှဆုံးဖြတ်မှသာအမှန်တရားကိုရရှိမှာဖြစ်ပါတယ်အဲ့တော့ 3D မှာကတော့တစ်ဖက်တည်းကိုကြည့်ပြီးတော့မှန်တယ်လို့ကိုယူဆလိုက်မယ်ဆိုရင်တကယ်တမ်းကျတော့အမှားကြီးဖြစ်နေတတ်ပါတယ်အဲ့ဒါလေးကိုလည်းသတိပြုစရာလိုပါတယ်โอเคအဲ့တော့ကျွန်တော်တို့ဒီမူလကျွန်တော်တို့ဒီ full view ကနေမူလ view ကို perspective view ကိုပြန်သွားမယ်ဆိုတော့ perspective view ရဲ့အပေါ်တောင်းလေးကဒီ button လေးကိုပြန်ရွေးလိုက်မယ်ဆိုတော့မူလ perspective view ကိုပြန်ရောက်ရှိသွားပါလိမ့်မယ်โอเคအဲ့တော့ခုနလိုဒီ full view ကိုကျွန်တော် keyboard ကနေ shortcut နဲ့ဆိုရင် F5 နှိပ်လိုက်မယ်ဆိုရင်ခုန full view ကိုပြန်ရောက်သွားပါလိမ့်မယ်အဲ့လိုပဲမူလ perspective view ကိုပြန်သွားခြင်းနဲ့ဆိုရင်တော့ F1 ကိုနှိပ်မယ်ဆိုရင်မူလ perspective view ကိုပြန်ရောက်သွားပါလိမ့်မယ်တကယ်လို့ကျွန်တော် top view တစ်ခုတည်းကိုပဲတည်တံ့ကြည့်ခြင်းနဲ့ဆိုရင် F2 ကိုနှိပ်လိုက်ပါဒါဆိုရင် top view တစ်ခုတည်းကိုတည်တံ့မြင်ရပါလိမ့်မယ်အဲ့လိုပဲ F3 ကိုနှိပ်မယ်ဆိုရင်တော့ right view တစ်ခုတည်းကိုပဲတည်တံ့မြင်ရပါလိမ့်မယ်အဲ့လိုပဲ F4 ကိုနှိပ်လိုက်မယ်ဆိုရင်တော့ front view မြင်ရမှာဖြစ်ပါတယ်အဲ့တော့ F5 ကိုနှိပ်မယ်ဆိုရင်တော့ခုနပြခဲ့ပြီးသားဖြစ်တဲ့အတိုင်း full view panel ကိုရောက်သွားပါလိမ့်မယ် F1 ကိုနှိပ်မယ်ဆိုရင်တော့မူလ perspective view ကိုရောက်ရှိသွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ဒီ view တွေရတော့အခုလိုမျိုးလိုသလိုစိတ်ကြိုက်ပြောင်းလဲနိုင်ဖို့လိုအပ်ပါတယ်ဒါလည်းတော်တော်လေးအရေးကြီးပါတယ်အဲ့လိုမျိုးကျွန်တော် view တွေကို 3D မှာနောက်ထပ် modeling မဲ့ဖြစ်ဖြစ် animation မဲ့ဖြစ်ဖြစ်အဲ့လိုမျိုး view တွေကိုစိတ်ကြိုက်ပြောင်းလဲဖို့လိုအပ်ပါတယ်နောက်ပိုင်း lesson တွေကြာရင်အဲ့လိုမျိုးတွေကအများကြီးသုံးတက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ဒီ lesson လေးမှာတော့ viewport နဲ့ပတ်သက်ပြီးတော့အခြေခံအကြောင်းအရာလေးပဲဖြစ်တဲ့အတွက်ကြောင့်မလို့ဒီလောက်နဲ့ပဲရနာထားပါမယ်နောက်ပိုင်းနေကြမှာဒီ display တို့ option တို့ filter တို့အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းထပ်ပြီးတော့ရှင်းပြပေးသွားပါအောင်မယ်ကဲအခုဆိုရင် Cinema 4D software တွေက viewport တွေရဲ့အကြောင်းကိုအားလုံးအချမ်းမြင့်လောက်ကတော့နားလည်သဘောပေါက်ပြီးတော့ယူဆပါတယ်viewport မှာဆိုတော့တခြားသောအသေးစိတ်ပြောကြရလေးတွေကတော့အများကြီးရှိပါတယ်ဒါပေမဲ့စတင်လေ့လာတဲ့သူတွေအနေနဲ့ကတော့အခုလောက်ကိုကျွန်တော်တို့ကလေ့ကျင့်ထားမယ်လေ့လာထားမယ်ဆိုရင်တော့လုံလောက်မယ်လို့ကျွန်တော်ယူဆပါတယ်နောက်ပိုင်း lesson တွေကြာရင်လည်း viewport နဲ့ပတ်သက်ပြီးတော့အသေးစိတ်လေးတွေတခြားအများကြီးပြောကြလေးတွေတော့ရှိနေပါသေးတယ်ဒီဗီဒီယိုမှာတော့ခုနပြောခဲ့သလိုမျိုးပဲပေါ့နော်ဒီ camera movement တွေကိုဘယ်လိုမျိုးရွေးရှားရမယ်ဘယ် tools နဲ့ရွေးရှားရမယ်ဆိုတဲ့အကြောင်းအရာတွေနောက် view တွေကိုဘယ်လိုမျိုးချိန်ရမယ်ဆိုတဲ့ဟာကိုကျွန်တော်အဓိကပြောပြပေးသွားခြင်းဖြစ်ပါတယ်โอเคအဲ့တော့နောက်လာမယ့် Cinema 4D နဲ့ပတ်သက်တဲ့ lesson တွေကိုလေ့လာမယ်ဆိုရင်ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ပေးခဲ့ဖို့လည်းဖိတ်ခေါ်ချင်ပါတယ်ခင်ဗျာအခုဗီဒီယိုနဲ့ပတ်သက်ပြီးတော့မရှင်းလင်းတာရှိလို့ပဲဖြစ်စေမေးမြန်းချင်တာရှိလို့ပဲဖြစ်စေအကြံပြုဆွေးနွေးချင်တာရှိလို့ပဲဖြစ်စေဒီဗီဒီယိုရဲ့အောက်မှာရှိတဲ့ comment မှာရေးပေးသွားကြဖို့လည်းဖိတ်ခေါ်ချင်ပါတယ်โอเคအဲ့တော့ဒီနေ့ဗီဒီယိုတော့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါမယ်နောက်ဗီဒီယိုတွေကြာရင်တော့ထပ်မံပြီးတော့ဆုံတွေ့ကြမယ်နော်